新的雷神，亮相亮相，照着把那个的怎么样？我操，完了，我的太比较输了，太输嘛，别玩了，想要血玩的了。上五破，看看你看到，我看到小伙伴看到，也看到了，看到牛，我们的地方天的，哎呀，看到奶，也看到，也看到，哎，我看到奶奶不的，我这边也看到。前面也没捞，捞他吃。哇哇，把的，松，还搞碰没？搞碰没？没的，也搞碰了吃，搞碰都没。破了，啊，包一包也掉了，我。嗯，好了，你刚才说的那压了，掉了没？破。我咋把那边压了，俺边来了。这边那边东边里边俺边，不对，你不这边哎，放那边西边，西边来了，放那边了，西边，他没有骂给我这，我报啊，我没看到 A 看，叫他撸嘛，别把的，不着场，别我这，不动啊里的。我们那个出来的，阿拉怎么路？别，毛利啊，别，嗯？卡拉里人了，卡亚里人了。为什么 ？Where you from？ 嗯？维拉。嗯？维拉吗？李亮，该李亮。哦 ，OK。你在干么？路哪里？看到吗？三个猫在缸里多抱呢。这边乌来乌来了，本来乌有嘛？那不，乌着不乌着嘞？打你呢？打过？没多高？嗯，还有动物不？嗯。打过呢？我是干么标的？啊？你给我们聊起啊？你就切啊？你给我切嘛？那要个是干么标的？这个一了，看了，啊，没有，来，都烟贴回来我，贴，完成，你要加的要贴，完成，烟没来贴，哎，别，俺没有动物回来没呢，动物呢，哎，哎，雷布了，雷布不要嘛，雷布啊，没打住着了，好不，雷布不住着，变标，没嘞，啊，没嘞。没嘞，不要赔嘞。没嘞，打过嘞。过嘞，哦，雷布，呀，雷布怎么都没打到老皮了？哎，不要，雷布回来。没打到俺呀去。俺要，哦，没打到俺要去的。啊，没打到俺去哦，俺不回来。啊，回来的，哈哈哈哈哈，错打了我。OK， 谢谢，就那回来吧，没看见。雷布了也没喏，哎呀妈，哎，阿布，雷布也没，因为快啥了，嘛，他们俩面有，喏，面啥了，我脑路里的不要，我记清了，要他妈记。哎，真的要，记，面了，啊，没把你碰跑了，没把你碰跑的，弄来揪你了，那不如讲，你多，哎，来喏，哎，你多。哎，老王，你读的啊？叫你名了呗，喏，叫你读那书呢，哦。然后叫侬大家力量不来，你读去吧嘞。过年过读。哎哎，要，俺这要，都米的啊，那不是呀，啊，大红呀，呀，呗，那还多来拉呀的喏，呀，我们呀，我们啊，阿叔火啊，我是火啊，这边这龙里呢，啊，一看呀，一弄烂眼睛没，啊，一看烂眼睛没。好嘛，哎，叶翁衰不了了，啊啦，的，我是 Africa， 给阿龙展示一下吧，好不好？找伟伟吧，老妹，阿龙明了吗？展示一下，好不好？展示一下吧。来一个，哎，好，别，那不许多，哎，那不特别方便，乖啊。哎，我得加军哦，锅里没油，加了。锅里那么加，你万加哦，你那些弄的。啊，那一脚完了不？
ထမင်းမှုတထောင်နှစ်အိတ်ကျော်ရတာပေါ့ဆန်နှစ်အိတ်ကျော်ဆိုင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 ်နားတော့ဘူးနေမဘူးလေးဘူးရရမလေးဘူးရရမလေးဘူးဟမ်လေးဘူးယူရလဲတော့ရပြီနားဘူးမလုံးနဲ့မင်းအိမ်ငါလိုက်ကြည့်ပါလိုက်ကြည့်ရမလားအေးလိုက်ကြည့်မတော့အဲ့လေးလေးကြီးလေးဘူးယူပါပြီးငါလာခဲ့ရင်တပူးထပ်ပေးမတော့ဟမ်ငါခါငါမေးမယ်သူ့အသိလားလူလာမလေးတသမင်းငါးဘူးတော်တောင်းနေလို့မိသားစုများလို့လားမထောက်ခံရနော်ဟုတ်ပြီထောက်ခံပေးနောက်တစ်ခုလိုင်းကန်းကားနေလားအေးဟုတ်ပြီနောက်တစ်ခုပြောဩဟမ်အဲ့တော့ပြီလေမင်းငါးဘူးဆိုတော်ပြီလေကွာမင်းလည်းအခြေသူတွေမှလည်းပြောအောင်လေဟာကြည်ကြည်ပြောမကြဘူးခဏလေးခဏလေးကျန်တဲ့လူခဏဆောင်ထမင်းကပူနေသေးလို့ခဏလေးနော်ကြာပြီတပ်ပြုတ်ကြမယ်တေချာထက်ခလေးတွေပါပေးလိုက်မယ်နော်ခလေးပေးလိုက်ဆောဆောဒါတော့လုံးဝနော်ငရုတ်ကြီးချက်ကဘောပါဖြစ်သွားတယ်ဒါငရုတ်ကြီးစားတောင်းလေးဖြစ်သွားတယ်ပေါ့နော်哎哎要要的咯 sorry 笑不背呢咯 sorry 笑不背啊他们又来变音嘛啊他们啥他们啥位了我啥的就他们就来了多么不敢到多少不敢到他们啥么多都是要过来他们就一位了ဟုတ်လာစားပြီလာစားလာစားကြံသေးတယ်လာဘူး340ကြံသေးတယ်ဘော340 300လောက်တော့ကြံဦးမှာပေါ့အထက်ဝေးနေမှာအထက်ဝေးနေတာကျွန်တော်လည်းဗိုက်စားတယ်ဗျာစားပြီကျွန်တော်လည်းဗိုက်စားတယ်စားပြီတော့စားရရေဘူးရှိသေးလားစားကြပါဦးခင်ဗျာကျွန်တော်ဝသားမဲသားဖြတ်လိုက်တာကြာပြီそうじゃわよ。あ、あたるね。いや。သားလူတွေမှာရတာသွားရအောင်ဒီကကြီးမှာနော်ကုန်းစင်းလုံးတွေကြီးနေချင်းမှာဒီလိုလှူလို့လှူရတာရန်ကုသူရနော်ကိုဘူးဘူးဘူးအလုံးအောင်ကုန်းကြစီပေါ့နော်အကုန်လုံးအကုန်လုံးထွေးလီကားလေးအကုန်လုံးတွေ့မယ်ဆိုလို့ရှင်ဒါဒီဘူးတစ်ထောင်သိန်း20လောက်သွားတယ်ဆန်ကကျွန်တော်တို့နှစ်အိတ်ခွဲလောက်ဖြစ်သွားတယ်ဆန်တသိန်း800နဲ့နှစ်အိတ်ခွဲ3ဤဖြစ်သွားဟုတ်ပါနှစ်အိတ်ခွဲပေါ့နော်နှစ်အိတ်ခွဲတသိန်း800နဲ့နှစ်အိတ်ခွဲသမီးမှု1000ရမယ်ကျုပ်ကအလုံး1000နော်ကျုပ်ကအလုံး1000စီဒီတဘုံကုန်တယ်ဒီတဘုံကုန်ပါလေစီနည်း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 တော့ကြံသေးတယ်ဓာတ်ရုပါတော့လေဓာတ်ရုပါတော့နည်းနည်းစီကျိတ်呀不得不要了。呀。不得要不得要洗了不得要洗了咱洗了。ဒီကတော့ဒီကနေပြီးပါလေဒီကနေပါလေကျန်တာမှာဖြည့်နေတာမဟုတ်ဘူးအရင်ဆုံးဘိုင်းဝအရင်သွားထိုင်စားလိုက်ကြအောင်ပြောသွားဖိုက်စားနေကြပြီပါလားဟုတ်ပါဘူးဘိုင်းဝနဲ့ခလေးခလေးနဲ့ကတော့နမှုပဲပြောလိုက်တာဟုတ်လား
加油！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